Rolling camera, 3, 2, 1, action. ကျွန်တော်ဒီတခြင်းကိုစရေးပြတာကတော့အဖေရောအမေရောမရှိတော့ဘူးဗျ။မရှိတော့တဲ့အချိန်မှာကိုကနောင်နာတွေရပြီးတော့သူတို့ပေးခဲ့တဲ့အလင်းရောင်တွေနဲ့ကျွန်တော်ရှေ့ဆက်သွားလို့ရတာပေါ့နော်။ကိုယ်တိုင်အလောင်းခံပြီးတော့သူတို့ဟိုကျွန်တော်ထွန်းလင်းအောင်လုပ်ပေးခဲ့ဆိုတဲ့အကြောင်းအမျိုးရေးထားဖြစ်ပါတယ်။ဒီတခြင်းကိုရိုက်တော့အတွေ့အကြုံကတော့ကျွန်တော်ဟိုငယ်ဘဝနေပြီးတော့ငယ်ဘဝ၃ဘဝပေါ့နော်ငယ်လေးအဲလုံးဝငယ်လေးတစ်ယောက်ပြီးရင်၁၀နှစ်သားလောက်တစ်ယောက်နဲ့နောက်ပြီးတော့အဲ၁၈နှစ်သားဘဝတော့၃ယောက်ပေါ့ပြီးရင်အဖေနဲ့အမေပါတယ်ပြီးရင်ကျွန်တော်အမနှစ်ယောက်ပါတယ်အဲ့ဒါတွေကတော့ဒီအဲအတားတွေပေါ့အတားတွေကသူ့ဆောင်ပေးထားတယ်အဲအဲ့ဒါတွေကဒီကျွန်တော်ရိုက်ခဲ့တဲ့မြတ်ရှိတင်ထဲမှာဒီအဲ့လိုမျိုးဒီလိုမျိုးစတိုရီနဲ့ရိုက်တာကျွန်တော်ရှေ့မှာရိုက်ခဲ့တဲ့ music video တွေမှာဒါမျိုးကဒါပထမဆုံးရိုက်တာဖြစ်ပါတယ် Camera rolling 3, 2, 1 action guys go အဲ့တော့ဟိုအတွေ့အကြုံကတော့ကျွန်တော်ဘဝအကြောင်းရိုက်တာတော့ဒါလုံးဝအမှတ်တရပါပဲဟုတ် look down copyly look down then slowly look at your mom.music video မနက်ပြန်ကြလို့ရှိရင်ကျွန်တော်တို့FG page ဖြိုးလေး page မှာကျွန်တော်တင်သွားမှာဖြစ်ပါတယ်အဲထွက်ရင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ကျွန်တော်ဒီသတင်းကိုကျွန်တော်ကိုကြည်လန့်နဲ့ဆိုတာဖြစ်ပါတယ်အဲဒီသတင်းကိုရေးတာတော့ကျွန်တော်ရဲ့အောင်သူရဲ့အပြင်ကိုအောင်ကိုမြင့်ရဲ့ရေးထားတာဖြစ်ပါတယ်အဲထွက်လာလို့ရှိရင်အားပေးကြပါအောင်လို့ပြောချင်ပါတယ်ဒီအဖွဲ့သားတွေအားလုံးကိုလည်းကျေးဇူးတင်ပါတယ် director ကတော့ Milos ရိုက်ထားတာပါဒီ FG crew တွေအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ပရိသတ်တွေကြိုက်ကြမယ်လို့လည်းမျှော်လင့်ပါတယ်ထွက်လာရင်အားပေးကြပါအောင်ဒီချင်းကမနှက်ပြန်ထွက်ပါပါကျေးဇူးများကြီးတင်ပါတယ်